ခေါက်ဆွဲကြောပွဲတရားတော့ကျွန်တော်ပါကြမလို့ပေါ့နော်ကျွန်တော်ကောင်းနေနေပြီးရပေါ့နော်ဟုတ်တယ်မလားပါကြမလို့မလားရပါတယ်ဗျာဒါတော့အသီးနှံနေလီးနေရဖြစ်ပါတယ်ပဲတီမုံလာဦးနေမာဒါဆိုရင်ငုံတွေပါလေပြုတ်ပြီးသားပေါ့နော်ငုံပြီးရင်ဒီစွန်လောင်းလှူတဲ့မိသားစုကပေါ့နော်ခောက်ဆွဲတုပ်လေးတွေပါထည့်ပေးပါဆိုလို့ဒါခောက်ဆွဲကြောဒီခောက်ဆွဲတုပ်လေးတွေရောတပားကိုတထုံနှုံးနဲ့ဒါခောက်ဆွဲတုပ်အထုပ်100ပေါ့နော်ဂေါ်ဘီမောင်ချင်းဖြူဟိုညီမလေးထိထိဟွာဇလုံးကြီးတစ်လုံးနဲ့ရေထည့်ခဲ့ဒီဂေါ်ဘီတွေမောင်ချင်းဖြူရေဆေးရမှာနော်ရေထည့်ခဲ့လိုက်ဒီဘက်ကမငွေသိန်းကတော့ငွေသိန်းနေရပေါ့နော်ဒါညီမလေးကတော့အရင်စင်းနေပါလို့တာပေါ့နော်ညီမလေးကအခုကြောင်းတက်နေရဆိုတော့ညီမလေးပြန်တော့လာတော့မှာပါညီမလေးမရှိခင်ကျွန်တော်ညီမနဲ့အောင်စင်းလောက်တာပေါ့နော်တခါလေကြရင်လေတဲ့လိုက်တခါလေကြရင်ပို့တယ်မတည့်ပါဘူးတခါလေးပို့တယ်တခါလေကြရင်လိုတယ်ပေါ့နော်လိုတဲ့ရက်နဲ့ပို့တဲ့ရက်ဒီနေ့တော့ကွက်တိကြလာမသိကြပါတယ်ဟောလေးမင်းသားပြောမယ်ဒီခောက်ဆွဲကြောပွဲတရားဘူးဒီမှာဒီ4သိန်းကလည်းကြောင်ဒီနေ့ရောင်းကြီးတော့ထည့်လိုက်တော့လေဒီ9000ကကြတော့အမေကိုဒါအလူရှင်မိသားစုကကြော့တာတဲ့အလူရှင်မိသားစုကတော့အမရပူရာမျိုးမှန်တမ်းရက်ကွက်ကပါဥကျင်ဆိုင်ဒေါ်ကြည်ကြည်စမ်းမိသားစုကပေါ့နော်ဒါတန်ကတော့အပားတရားကိုဒါဆွန်လောင်းလူပို့တော့ပေါ့နော်ခောက်ဆွဲဆွန်ပေါ့နော်ခောက်ဆွဲကြောပွဲတရားဆိုင်မှာအော်ဒါမာတာလေးကိုကျွန်တော်တို့ဒါ3ကလာဖူအမ်တွေမိသားစုကဒါအလူရှင်မိသားစုရဲ့ကိုစားလောင်းလူပေးမှာဖြစ်ပါတယ်ဖွားကြော့တဲ့တွေ့တဲ့ကျေးဇူးလည်းတင်ပါတယ်စုဝင်ကောင်းလည်းပေးပါရဲ့96ပါတော့ယောဂဝေဒနာတွေကင်းရှင်း၍စိတ်ချမ်းသာရင်ကိုယ်ကြီးကျမ်းမာနဲ့ပြည့်စုံသောမိသားစုဖြစ်ကြပါစေဒါကိုမိဘာလုံးမှာဟောသူတို့တော့ပြန်ပြီးတော့လှူပေးအောင်မှာဆွတ်ချက်ပဲဆွတ်ချက်ပြီးတော့နောက်ရဆွန်လောင်းဆွန်လောင်းအဲ့တော့လည်းကုသိုလ်ရတယ်အလူရှင်မိသားစုလည်းကုသိုလ်ရတယ်ဗောနော်ဟုတ်တယ်